الحمد لله الذي خلق آدم بيده من صلصال ثم تاب عليه بعد الإغواء والإضلال وحمل نوحا على ذات الألواح والحبال وأخرج يونس من لجج الظلم بالابتهال والآن لداود الحديد وسخر معه الجبال ورد الملك على سليمان بعد ذهاب وزوال ومن على يعقوب بولده بعد فراق وارتحال وكشف الضر عن أيوب برحمته فزال وأفرغ الصبر على إسماعيل فما تضحضع ولا مال وأرسل الإيمان في قلب الخليل فما ضعف ولا أنحال وكلم موسى على طور سيناء وشرفه بكلامه والإرسال وجعل عيسى يبرئ الأكمه والأبرص بإذن الكبير المتعال فخص محمدا صلى الله عليه وسلم بالآيات البينات والمعجزات الباهرات الدوال وسلم تسليما كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم لقد كان في قصصهم عبرة لأولي الأبصار ما كان حديثا يفترى ولكن تصديق الذي بين يديه وتفصيل كل شيء وهدى ورحمة لقوم يؤمنون صدق الله العظيم وبلغنا رسوله النبي الأمي الكريم ونحن على ذلك لمن الشاهدين والشاكرين والحمد لله رب العالمين اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد الحمد لله سيجنو لذاته إسلام دادناوي مسلم تروزين قولكم يا السلام عليكم ورحمة الله وبركاته الحمد لله إسلام لانزين पेशमा महातमन यजीरिये नबी तमन रोमियारिये चाओ ज़ेद ज़ाओ बिगने पाइंतो तिंसा तो आमा फिटे अली के पाइंतो मा बिगरे पाइन्ने मा जनो टिंबिया गेरे सगु जैसा में आइधे मा जनो पाइंटे बियारे अली के पाइ का बाले सुरुषी إن الله خلق آدم يوم الجمعة لو شميك جمعاني ما حضرت سيدنا آدم على نبينا وعليه الصلاة والسلام go سابيرو پنزينه نت آدم go سابيرو پنزينه جمعاني ما پنزينه अरे जुमानी माँ चलो आलू दी रे टाइम में जुमानी है ते जिन ते आने पत्ता बिलो लाशी रे हमें टाइम मुमिया दे आई टाइम में जुमानी माँ तो चुप पिन्याशी नहीं है असूया पियांची में सुई दा गाज़े ने शिच्चे गाँशी रे चलो रुए दुआ को लोचमे का कबूल लोगे अरे टाइम अनीसा सोंपियों में सुई अगु बिगवारे दी असर ने मगरिब जामा चलो रु ताचिया में अमल फिटे पिलोवा में अमल फिटे अरे माँ दुआ का नौसों चाहिए माँ नेवेंगानी माँ लोचमे का दा दुआ को कबूल लोगे अरे चाहिए तो नहीं लगाओ मैं खुद बात न खुद जा रहे माँ अरे वे तो चार चाहिए आलू आजे ने शिट चाहिए लाभ टीमिया थारा शी जुमानी माँ हज़रत सैयदना हज़रत आदम अला नबीना अलैहिस्सलातु वस्सलाम को लोशमिया का फंजी ने अरे हदीस चैनी को लीला में सुई दा हज़रत आदम अलैहिस्सलातु वस्सलाम का गवा लूदा पठमाउदो लूदा फिदलू लूरे माँ अफज़लुल अव्वलुल खल्क फिदलू आखिरुल खल्क ले नौसौ मखलूक का ले हज़रत आदम में नौसौ मखलूक का ले बदले सैयदना आदम अला नबीना अलैहिस्सलातु वस्सलाम में नौसौ माले आदम अलैहिस्सलाम को बाजाओ न्यू ले सुलुशी रबे क़यामत का ले अली नौसौ आदम अलैहिस्सलाम ने बे दा चनरू आदम या लुधारी ने बे लोशमे का क़यामत को दाया तीजे में क़यामत मा चनरू लुधारी ने साइने कई सारी यहाँ दो आफी दा चनरू इंसायम थोड़ी लगाओ में दा पिन्याशी ने टीम्बिया आदम अलैहिस्सलाम को मफांजिंगे ये नेपाल न ठाउंडा ये दा नेपाल न ठाउं सुरा होरो आरारी मशीउ नेरी लारी बामा मशीदिरो अगुलो नेपाल न ठाउं में दा लू दबाव पाओ तो
လူရဲ့ကျွန်တော်တို့တာမန်အုံနောက်သဘောပေါက်ဖို့အတွက်ဒါတင်ပြတာအာဒမ်အလိုင်ဆလာတူဝဆလမ်ကိုမဖန်ဆင်းခင်နေပေါင်း2000အရင်လောရှိမြတ်ကဘာလို့လဲဆိုလို့ရှိရင်ဒါဂျင်းနေကိုဖန်ဆင်းတယ်ဂျင်းနေကိုဖန်ဆင်းတယ်အဲ့တော့ဂျင်းကလက်အာဒမ်ထက်ပထမဦးဆုံးလောရှိမြတ်ကလက်အာဒမ်ထက်အရင်ဂျင်းကိုဖန်ဆင်းတယ်လက်အာဒမ်ထက်အရင်ဂျင်းကိုဖန်ဆင်းတယ်ပရိသတ်တွေကတော့ဒါသူရှိပြီးသားဝလ်ဂျန်နခလကနာဟူမင်ကဘလ်မင်နာရစ်ဆမူဂျင်းကိုဘာနဲ့ဖန်ဆင်းလဲကျွန်တော်တို့အားလုံးသိတယ်ဂျင်းကိုမီးနဲ့ဖန်ဆင်းတယ်ဖရစ်တာကိုဘာနဲ့ဖန်ဆင်းလဲဖရစ်တာကိုနူရ်နဲ့ဖန်ဆင်းတယ်အခုအာဒမ်ကိုဘာနဲ့ဖန်ဆင်းမလဲဆိုရင်အာဒမ်အလိုင်ဆလာတူဝဆလမ်အဲ့လိုပဲကမ္ဘာလူသားတွေအားလုံးရဲ့အစအဲ့ဒီအစကဘာနဲ့စတာလဲဆိုမြေကြီးနဲ့စမြေကြီးနဲ့စတာအဲ့ဒီမြေကြီးအကြောင်းဒါဘယ်လိုမြေကြီးတွေလဲဘာတွေလဲကျွန်တော်မြောက်ကုရ်အာန်မှာနေရာအမြောက်များမှာအလောရှိမြတ်တခင်ဒါအသေးစိတ်တင်ပြထားတယ်အဲ့တော့ဂျင်းနဲ့လူအခုပထမဆုံးဂျင်းလာတယ်ပြီးမှလူကိုအလောရှိမြတ်ကဖန်ဆင်းတယ်အဲ့တော့ဂျင်းကိုလူကတိတ်မကြိုက်ကြဘူးလူကိုဂျင်းကတိတ်မကြိုက်ကြဘူးဒါတဘာဝပဲကျွန်တော်တို့တရားရောက်ဂျင်းဂျင်းဆိုရင်ကျွန်တော်တို့ကတိတ်မငြင်းဘူးမငြင်းဘူးဒါပေမဲ့ကျွန်တော်တို့တမန်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ကိုအလောရှိမြတ်ကရဆူလ်မာန်အလိုင်ဆလာတူဝဆလမ်ကိုအဲ့ဒီပညာပေးတဲ့ကဲ့သို့ကျွန်တော်တို့တမန်တော်ကိုလည်းအလာဒီပညာပေးတယ်ဆာနဘီတွေကိုလည်းဒါပေးခဲ့မယ်အဲ့တော့ဒီမှာဒါကျွန်တော်တို့တမန်တော်ကိုလည်းအလောရှိမြတ်အဲ့ဒါပေးခဲ့ရဆူလ်မာန်အလိုင်ဆလမ်ကဂျင်းတွေကိုအုပ်ချုပ်တဲ့နဗီဖြစ်ခဲ့တယ်အဲ့တော့ဂျင်းကိုဂျင်းလို့ဘာကြောင့်ခေါ်လဲဘရှာကိုဘရှာလို့ဘာလို့ခေါ်ဘရှာဆိုတာကျွန်တော်တို့ပြီးခဲ့တဲ့အပတ်ကလည်းကျွန်တော်ဒီဘရှာနဲ့ပတ်သက်ပြီးတော့တင်ပြတယ်ရက်အာဒမ်ကဘာလို့လဲဘရှာကျွန်တော်တို့ကဘာခေါ်လဲဘရှာကျွန်တော်တို့ဘာခေါ်လဲဘရှာလို့ခေါ်ဘရှာဆိုတာဘာလဲလူသားဘရှာလို့ဘာကြောင့်ကျွန်တော်တို့ခေါ်ရတာလဲဂျင်းကိုဂျင်းလို့ဘာကြောင့်ခေါ်ရဂျင်းကိုဂျင်းလို့ဘာကြောင့်ခေါ်ရတာလဲလူကိုလူလို့ဘာကြောင့်ခေါ်ရလဲဂျင်းကိုဘာကြောင့်ခေါ်လဲဆိုရင်ဂျင်းကမမြင်ရဂျင်းကဒါချူပီဝီဂျီစ်လို့ခေါ်တယ်သူ့လောရှိမြတ်ကမင်းနဲ့ဖန်ဆင်းလာတယ်ဒါပေမဲ့ तू မမြင်ရသူမမြင်ရတဲ့ပုံမှာသူ့ကိုဂျင်းလို့တတ်မှတ်လိုက်တယ်။ဆိုရင်ကောင်းမဲ့ဒီမှာဘရှာဆိုတာ तू ကဘာလို့ပေါ်လွင်နေပြီ။ဘာလို့ तू ကပေါ်လွင်နေ तू ရဲ့ပျော်ရွှင်မှုလည်းပေါ်နေတယ်။ तू ရဲ့ဝမ်းနည်းမှုလည်းပေါ်နေတယ်။အဲ့လိုပဲ तू စဉ်းစားတောကဖြစ်ပြီးတော့ရှေ့ကိုသူ့မျက်နှာကိုကြည့်လိုက်တာဟာအခုလိုပဲဒါတောကရောက်နေတယ်။အခုလိုပဲပျော်နေတယ်။အဲ့လိုပဲ तू ရဲ့လုံရက်တွေအားလုံးကလည်းဒါဂျာမန်ကာတီဗီညာလည်းမှုနမတဖာလူဒါပေါ်လွင်နေဒါပေါ်လွင်နေလောရှိမြတ်ကလူသားရဲ့အလုပ်တွေအကုန်လုံးလူသားကိုဇာဟီရီဒုနီယာမှာအလ္လာဟ်ကထားတယ်လူသားကိုအလ္လာဟ်ကဇာဟီရီဒုနီယာမှာထားတယ်ဒါပေမဲ့ဂျင်ကလည်းမုကလ္လဖ်ဖြစ်တယ်ဂျင်လည်းမုကလ္လဖ်ဖြစ်တယ်သူ့ဘက်မှာလည်းတာဝန်တွေရှိတယ်ဒါပေမဲ့ဂျင်ကမုကလ္လဖ်ဆိုပြီးမဲ့ဂျင်ကအကလ်ပိုင်းဆိုင်ရာမှာကြည့်မယ်ဆိုရင်အကလ်လဲမှာကြည့်မယ်ဆိုရင်ကျွန်တော်တို့လူသားတွေထက်ဂျင်မှာအကလ်ကနေတယ်ဟုတ်တယ်ကျွန်တော်တို့လူတယောက်မှာရှိတယ်ကျွန်တော်တို့အိမ်မှာရှိတယ်ကလေး10နှစ်ကလေးရှင်းနှစ်ကလေးဒီခေတ်ကဆိုရင်6နှစ်9နှစ်ကလေးကိုရှင်းမှထားလိုက်အဲ့ဒီကလေးတယောက်အဲ့လိုပဲသူဂျင်းမှာရှိတဲ့ခေါင်းဆောင်တယောက်ကိုရှင်းမှထားလိုက်အရန်ပညာရှိပါတယ်အရန်အုံနောက်ရှိပါတယ်ဆိုတော့ဂျင်းကိုရှင်းခေါ်လာခဲ့ကျွန်တော်တို့ရှိမှအကလအခုမှစရတဲ့ကလေး10နှစ်ကလေး10နှစ်ကလေးအဲ့ဒီကလေးနဲ့တွားပြီးတော့ညီမြဂျင်းမှာကျတော့အကလဘိုင်းဆိုင်ရာမှာအဲ့လောက်ထိဒါအားနေတယ်လို့တင်ပြတယ်အဲ့တော့ဟိုင်ဝါနာတစ်ဖက်မှာကြည့်မယ်ဟိုင်ဝါနာဒါလောရှိမြတ်ဖန်ဆင်းထားတဲ့တခြားတတော်ဝါတွေအဲသူတို့ကကျတော့ဘာမှသူတို့ပေါ်မှာဘာရှရီယတ်မှမရှိဘာသူတို့ပေါ်မှာဘာတာဝီမှမရှိဘာအာကာမတ်မှမရှိဘာအာကာမတ်မှမရှိဘူးဒါပေမဲ့ကျွန်တော်တို့ပေါ်မှာကျတော့ဒါအာကာမတ်လည်းရှိတယ်ရှရီယတ်လည်းလူပေါ်မှာရှရီယတ်လည်းရှိတယ်အာကာမတ်ဒီအကုန်လုံးဒါတတ်မှတ်ပြီးတော့မှလောရှိမြတ်တခင်ကလည်းအာဒမ်အလိုင်ဆလာတူဝဆလမ်ကိုဒါလူဖန်ဆင်းတယ်ဖန်ဆင်းပြီးတဲ့နောက်ပိုင်းမှာတဆင်ပြီးတဆင်ဒါကဘာလူသားတွေကိုကိယာမတ်နေ့ထိလောရှိမြတ်ကနဗီတပါးပြီးတပါးဆေလွတ်ပြီးတော့ပြီးခဲ့တဲ့ဘက်ကကျွန်တော်တင်ပြသွားသလိုနဗီမပွင့်ခင်မှာအဲ့ဒီအွမ်မတ်ရဲ့အခြေအနေကဘယ်လိုဖြစ်လဲဆိုလို့ရှိရင်ဒါကျွန်တော်တို့အသားရောင်းတဲ့ဆိုင်မှာအသားကိုဘယ်လိုနွားတကောင်လီးပြီးတော့တခါတည်းဘယ်လိုပုံစံလိုချင်တဲ့အတုံးလေးတွေလုပ်ပြီးဘယ်လိုတခါတည်းပြန့်ကျဲထားလေဒီအဲ့လိုပုံစံဒီအွမ်မတ်ကလည်းနဗီတပါးမလာခင်မှာသူကပြန့်ကျဲသွားနဗီတပါးမလာခင်မှာသူပြန့်ကျဲသွားအဲ့တော့ရက်အာဒမ်အလိုင်ဆလာတူဝဆလမ်ကနဗီဖြစ်တဲ့ဘာကြောင့်နဗီဖြစ်တာလဲဒါနဲ့ပတ်သက်ပြီးအင်ရှာအလ္လာဟ်နောက်အကျဉ်းတွင်းကျွန်တော်တင်ပြကျွန်တော်တို့ကနဗီတမန်တော်တွေရဲ့နဗီဝတ်ကိုလည်းလက်ခံတယ်ကျွန်တော်တို့ကနဗီတမန်တော်တွေရဲ့ဒလီလေနဗီဝတ်ကိုလည်းလက်ခံတယ်ကျွန်တော်တို့မှာရှိသမျှနဗီတွေအားလုံးရဲ့နဗီဝတ်ကိုလည်းလက်ခံတယ်ဒါဝမလာအိကတီဟီဝကုတူဘီဟီဝရူဆူလီဟီကျွန်တော်တို့ဖတ်တာ
Nabi Alum Boma General Iman Utari, Alhamdulillah. Loshmet Janumia Quran, Surah Ali, Surah Bakra, now so Ayatima, Loshmet Imbiare, Aman al Rasulu, Bima Unzila, إليه من ربه والمؤمنون كل آمن بالله وملائكته وكتبه ورسله لا نفرق بين أحد من رسله وقالوا سمعنا وأطعنا غفرانك ربنا وإليك المصير. أري نبي آلهم بما جنروا تروه نبوة لا تشيني نيزا بيجري بقى جنا جتون تيمبيا بيدوابي نبي بيتشيما ميمي جوزا آتومونه ميمي نيايو شيما تابي سوايو شيما تابي بيبو كوما دينه دي چيدي غبابوما سمانه نبي مپيگه سمانه نبي مپيگه سمانه نبي دي لوشمه تانو باغاني بيرو تو لاغا يويچه بيرو لو بيره هو جتباكم وما جعل عليكم في الدين من حرج ملة أبيكم إبراهيم هو سماكم المسلمين من قبل وفي هذا ليكون الرسول شهيدا عليكم ساديابي أريما جنرو لوشمي تم بيغير النبي غوبه جنرو النبي لو لكندلو تو نبوت قوما الحمد لله جنرو نرونا ne جنرو داو جوني جنرو ايمان غا هري قوما عقيده ابي ثاري اريا ne سليم بيرو شيما بالا لي سو اري نبي ye دليل نبوت کو le جنرو لكن دليل نبوتကိုလည်းကျွန်တော်တို့ကလက်ခံတယ်အဲ့တော့ဘယ်နဗီတွေဘယ်ခေတ်ဘယ်အခါမှာဘယ်လိုဒလီလ်လေးပေးခဲ့လဲအဲ့ဒီဒလီလ်လေးကိုဘာတွေခေါ်လဲဆိုတာအင်ရှာအလ္လာဟ်အဲ့ဒါခေတ္တအဲ့ဒါအပတ်တိုင်းမှာသူနဗီတွေရဲ့အကြောင်းပြောရင်လည်းသူနဗီတွေရဲ့ဒလီလ်လေးလည်းအင်ရှာအလ္လာဟ်တာလာကျွန်တော်တို့ရဲ့ဒါအရှင်းမောင်းမှာရောက်လာလိမ့်မယ်အဲ့တော့အာဒမ်အလိုင်ဆလမ်ကလည်းအလ္လာဟ်ရဲ့နဗီမဖြစ်ခဲ့လို့ရှိရင်ပထမဦးဆုံးလူသားအဲ့တော့သူ့ကိုနဗီမဖန်ဆင်းလို့ရှိရင်နဗီရဲ့နဗူဝတ်မပေးဘူးဆိုရင်သူကဘယ်သူ့ကို follow လုပ်သူ့အရှင်းမှာဘယ်လူသားမှမရှိတော့သူ့ရှင်းမှာဘယ်လူသားမှမရှိတော့အဲ့ဒါကြောင့်သူ့နောက်မှာရှိတဲ့သူ့ရဲ့ ummati တွေကိုသူ follow လုပ်လို့မရဘူးသူကနဗီဖြစ်တယ်ဆိုတော့သူ့ရဲ့နောက်လိုက်တွေအားလုံးကဒါအခုသူ့ကို follow လုပ်အာဒမ်အလိုင်ဆလာတူဆလာမ်ရဲ့နောက်ကိုလိုက်မယ်အဲ့တော့ဒီမှာတင်ပြတာကအခုလောရှမြတ်ကအခုလိုပဲအာဒမ်အလိုင်ဆလာတူဆလာမ်ကိုဒါဖန်ဆင်းတယ်ဒါပေမဲ့ဒီနေရာမှာဂျင်းတွေကိုဖန်ဆင်းပြီးတော့သူတို့ကရှိုက်တန်တွေဂျင်းတွေကိုဖန်ဆင်းတယ်ဖန်ဆင်းတော့အဲ့ဒီမှာသူတို့ကဘာလုပ်လဲဆိုတော့ afsadu fil ardi wasabaku dima သူတို့ကအမျိုးမျိုးပြဿနာတွေလုပ်တယ်ဒီဂျင်းတွေကအမျိုးမျိုးပြဿနာတွေလုပ်အဲ့တော့ဖရစ်တာတွေကိုလောရှမြတ်ကအဲ့မှာနောက်ဆုံးအရဆလာဂျွန်ဒမ်မင်အလ်မလာအီကာသူတို့ဖရစ်တာတွေအုပ်စုလိုက်ကိုအဲ့ဒီဂျင်းနောက်ကိုလိုက်ခိုင်းတယ်ဂျင်းနောက်ကိုလိုက်ခိုင်းပြီးတော့အဲ့ဒီဂျင်းတွေကိုဘာလုပ်လဲဆိုအဲ့ဒီဖရစ်တာတွေရှာပြီးတော့တခါတည်းသူတို့ကိုမောင်းတာတခါတည်းမောင်းပြီးတော့တခါတည်းသူတို့ကိုဘာလုပ်လဲဆိုတော့သူတို့ရတဲ့နေရာနဲ့မိတဲ့နေရာနဲ့သူတို့ကိုအဲ့ဒီမှာတခါတည်းတန်တာတစ်ချောင်းကန်ပြီးတော့နေရာတကားမှာတွေ့တဲ့နေရာနဲ့သူတို့တခါတည်းကျင်းပေါင်းပြီးတော့တခါတည်းမောင်းထုတ်ပြီးတော့ဒီကဘာမီကနေပြီးတော့သူတို့ကိုတခါအပြောက်ဖြောက်သွားဒါဖရစ်တာတွေလုပ်တဲ့အလုပ်ဒါဖရစ်တာတွေဒါလုပ်တဲ့အလုပ်ကျွန်တော်တို့အားလုံးသိတဲ့ဂျင်းတွေထဲမှာကောင်းတဲ့ဂျင်းရှိတယ်မကောင်းတဲ့ဂျင်းရှိဒါဒီဟာရဲ့အပိုင်းကိုကျွန်တော်ဒါအကျယ်ကြီးမချဲ့ဘူးအဲ့တော့ဒီမှာပြန်ကြည့်မယ်ဆိုရင်အဲ့ဒီဂျင်းတွေကနောက်ဆုံးဘယ်ရောက်သွားလဲဆိုတော့ဘယ်လိုကျွန်တော်တို့နေနေတဲ့လူတိုင်းဝိုင်းမှာဂျင်းနေတိတ်များမတွေ့ရဘူးဘယ်လိုတတိထားကြည့်မယ်ဟိုပင်လေကန်းချေတို့ဘာတို့ညာတို့မှာအဲ့လိုနေရာမျိုးတွေမှာသူတို့ကအီဇာဂျဇာအီလ်ဘဟူလို့ခေါ်တယ်အဲ့လိုမျိုးသမုတ်တရားရှိတဲ့နေရာအနှံ့ပြားမှာသူတို့ကအဲ့ဒီမှာတယောက်နဲ့တယောက်တစ်ကောင်နဲ့တစ်ကောင်သာအဝေးဒီမှာသူကနေသူချောင်းတစ်ချောင်းမှာသူတို့ဖရစ်တာတွေကိုကြောက်ပြီးတော့သူတို့အဲ့ဒီမှာပုံနေသူတို့ကအဲ့ဒီမှာပုံနေအဲ့ဒါကြောင့်ဖရစ်တာတွေရဲ့အုပ်စုကဒါတော်တော်လေးကိုဒါပေါ်လွင်တဲ့လောရှမြတ်ဘကနေဒါအင်အားတောင်းတဲ့အုပ်စုဖရစ်တာတွေနဲ့ပတ်သက်ပြီးလာရှိတယ်လေအလ္လာဟ်ရဲ့ဂျဟန္နမ်ကိုထိန်းထားတဲ့ဖရစ်တာရှိတယ်တောင်းတွေကိုထိန်းထားတဲ့ဖရစ်တာရှိတယ်မိုးကိုထိန်းထားတဲ့ဖရစ်တာရှိတယ်မြေကိုထိန်းထားတဲ့ဖရစ်တာတွေရှိတယ်အဲ့တော့ဒီဖရစ်တာတွေအကြောင်းကျွန်တော်မြတ်ကုရ်အာန်ဆူရာတာဟရီမ်ထဲမှာအလ္လာဟ်မရှိဆူရာတာဟရီမ်ထဲမှာအလ္လာဟ်တင်ပြတယ်အဲ့ဒီဖရစ်တာတွေအကြောင်းကိုဖရစ်တာအကြောင်းကျွန်တော်ဘာဖြစ်လို့ပြောနေလဲဖရစ်တာတွေကိုဘာဖြစ်လို့တင်စားနေလဲဆိုတော့အခုအရှင်းမှာဖရစ်တာတွေအကြောင်းလာတော့ဖရစ်တာတွေအကြောင်းနဲ့ဆယဒနာအာဒမ်အလိုင်ဆလာတူဝဆလာမ်ရဲ့အကြောင်းနဲ့ဒါတော်တော်လေးကိုနီးကပ်နိစဘတ်ကရှိနေတယ်နိစမှုကတော်တော်လေးကိုဒါအပတ်တက်ကတော်တော်ခိုင်မာတဲ့အပတ်သက်ဒီနေရာမှာကျွန်တော်တို့မြတ်ကုရ်အာန်ကိုဖွင့်တာနဲ့ဒါဇရုတ်ထမျက်နှာကိုတွားတာနဲ့ကျွန်တော်တို့ပထမအဦးဆုံးမြင်ရပြီ
number 5မှာစာမျက်နှာ number 5မှာပထမအဆုံးဒီအကြောင်းအရာတွေကမြင်နေရပြီအဲ့တော့ဒီမှာဖရစ်စတာအကြောင်းပြောဖို့နည်းနည်းလိုမယ်ဖရစ်စတာကအလ္လာဟ်ရဲ့မခလုဖြစ်တဲ့နူရ်နဲ့ဖန်ဆင်းတာလေအခုလိုဂျင်းတွေကိုသူတို့ကနိုင်တယ်ဂျင်းကိုနိုင်တယ်အဲ့တော့ပြန်ကြည့်မယ်ဆိုရင်ရှိုက်တန်အကြောင်းအီဘလစ်အကြောင်းကျွန်တော်ရှင်းမှာနည်းနည်းပါးပြောမယ်အဲ့တော့အဲ့ဒီမှာအခုဖရစ်စတာတွေကဘာလုပ်လဲဆိုလို့ရှိရင်သူတို့ရဲ့အင်အားလောရှိမြတ်ကျမ်းတော်မြတ်ကုရ်အာန်မှာတင်ပြတယ်ဒီဖရစ်စတာတွေကဘယ်လောက်အင်အားရှိလဲဆူရာတာဟရီမ်ကိုကျွန်တော်တို့လေ့လာကြည့်လောရှိမြတ်ကျွန်တော်တို့လူသားတွေကိုလာကအမိတ်တခုပေးနေတယ်စုံမန်နစီယတ်တခုပြုနေအဲ့ဒါကဘာလဲဆိုတော့ယာအယူအလ်လဒီနာအာမနူကူအန်ဖူဆကုမ်နာရာဝအဟလီကုမ်နာရာကိုဒီနေရာမှာဒါဒီနေရာမှာနှစ်ခေါက်ကျွန်တော်တို့ဒီနေရာမှာလဲအလဲမှာလဲဒါအလိုသဘောအဖြစ်ထည့်ရမယ်စာသားအဖြစ်တော့တစ်ခုပဲကူအန်ဖူဆကုမ်ဝအဟလီကုမ်နာရာဒီနေရာမှာကျွန်တော်တို့သဘောပေါက်ဖို့အတွက်ကူအန်ဖူဆကုမ်နာရာဝအဟလီကုမ်နာရာဒီနာရာကိုကျွန်တော်တို့အတွက်ကောကျွန်တော်တို့ရဲ့လက်အောက်ငယ်သားတွေအတွက်ကောလောရှိမြတ်ပြောတယ်ဒီဂျဟန်နမ်ကနေကိုကဲနော်တဲ့ကိုကဲဟရာမလုပ်တွေကိုရှောင်ပြီးတော့ကိုကဲခိုင်းတယ်ကျွန်တော်တို့ကိုသားသမီးတွေကိုကိုယ့်ရဲ့နောင်လာနောင်သားတွေကိုကိုယ့်ရဲ့နဆလ်ကိုဒီဂျဟန်နမ်ကနေကဲကျွန်တော်မြတ်ကုရ်အာန်ဇဒုတ်ထမျက်နှာမှာလဲစဖွင့်လိုက်တာနဲ့ဒါပဲفإن لم تفعلوا ولن تفعلوا فاتقوا النار التي وقودها الناس والحجارة أعدت للكافرين أبو دينا وسوما سورة تعليم ما الله کا باتیں بھی آلے سلوشی جہنم کا نہیں کوئی میتازو کوئی لاؤں گے داری ہو تھئی نہیں ساو شاو میں آجاؤں لے سلوشی دا چنالو اچھے گن پینیاری نے پتہ بھی سیاریဘယံလုပ်လို့ရှိဒီကောင်းစဉ်နဲ့ပဲဘယံလုပ်တာများတော့အဖြစ်အဲ့တော့ဒါကိုကျွန်တော်တို့သတိထားရမယ်အဲ့တော့ဒီနေရာမှာကျမ်းတော်မြတ်ကုရ်အာန်ရဲ့ပညာကျမ်းတော်မြတ်ကုရ်အာန်ရဲ့ဒါအာမီလီကုရ်အာန်အာလီမီကုရ်အာန်ဟာမီလီကုရ်အာန်ဒီအရာတွေနဲ့ပတ်သက်တဲ့ဒီအာယတ်ဖြစ်တယ်အဲ့တော့ကိုယ့်ရဲ့အတိုင်းဝိုင်းတစ်ခုဖန်တီးခိုင်းတာဒီအာယတ်ကိုချင်းချောက်ပြီးတော့အတိုင်းဝိုင်းတစ်ခုဖန်တီးခိုင်းတာအဲ့ဒီအတိုင်းဝိုင်းထဲမှာနေပြီးတော့ကိုအလ္လာဟ်မနစ်တက်တဲ့တမန်မြတ်ဆလ္လာလ္လာဟ်အလိုင်းဝါဆလမ်မနစ်တက်တဲ့အလုပ်ကနေအမြဲတမ်းရှောင်အောင်ကျွန်တော်ဖရစ်စတာတွေအကြောင်းပြောနေတာဖရစ်စတာတွေအကြောင်းအလ္လာဟ်ရှေ့မှာပြောနေတယ်ဘာကြောင့်လဲဆိုလို့ရှိရင်ရှေ့မှာဗာတင်ပြလဲဝကူဒူဟန်နာစ်ဝလ်ဟီဂျာရာအလိုင်ဟာအဲ့ဒီဂျဟန်နမ်မှာလေအဲ့ဒီဂျဟန်နမ်ဆိုတာကဂဲလုံးနေနဲ့အဲ့လိုပဲလူသားတွေကိုဂဲနဲ့လူကိုအလောရှိမြတ်ကအဲ့ဒီမှာဘာလို့မလဲဆိုတော့အဲ့ဒီမှာအောက်မှာမီးခဲအဖြစ်နဲ့တုံးလိမ့်မယ်ဂျဟန်နမ်ရဲ့မီးခဲအဖြစ်နဲ့အလောရှိမြတ်ကမီးတောက်ဖို့တော့ကိုမီးသွေးနေရမှာအဲ့ဒီအရာတွေကိုတုံးလိမ့်မယ်လူကိုတုံးမယ်ကြောက်ခဲတွေကိုတုံးမယ်အလောရှိမြတ်ကဒါအစမှလည်းပါတယ်အခုအဆုံးမှလည်းပါတယ်အရှင်းမှတင်ပြတယ်အဲ့ဒီဂျဟန်နမ်ထဲမှာရှိတဲ့ဖရစ်စတာတွေကိုမျိုးပေါ်သေးသေးမထင်လိုက်နဲ့တဲ့ပေါ်သေးသေးမထင်လိုက်နဲ့အဲ့ဒီဖရစ်စတာတွေကတာမန်နေမဟုတ်ဘူးသူတို့ရဲ့အကြောင်းကိုအလ္လာဟ်ကုရ်အာန်ထဲမှာအဲ့ဒီမှာဖွင့်တယ်အလိုင်ဟာမလာအီကတုန်ဂီလာဇွန်ရှီဒါဒွန်အလ္လာဟူအက္ဘာဒါတော့ကြီးကျယ်တယ်သူတို့ရဲ့ဒါအနေအကြောင်းတွေဒါဒီမှာပြောဖရစ်စတာတွေရဲ့ဒါကြောင်းမတ်ဖွဲ့ရသူတို့ရဲ့ဆီဖတ်တွေကိုအလ္လာဟ်တင်ပြတယ်ဂီလာဇ်ရှီဒါဒ်တော်ပြင်းထန်နေတဲ့တော်ပြင်းထန်တဲ့ဂျဟန်နမ်ရဲ့ဖရစ်စတာတစ်ပါးကအဲ့တော့لا يعصون الله ما امرهم ويفعلون ما يؤمرون သူတို့ကအလ္လာဟ်ရဲ့အမိန့်ကိုဘယ်တော့မှမဖီဆန်ဘူးအလ္လာဟ်ဘာပြောလဲအဲ့ဒါပဲလို့အလ္လာဟ်အမိန့်ကိုဘယ်တော့မှမဖီဆန်ဘူးတမဟုတ်ချင်းသူတို့တမိနစ်တစ်စက္ကန့်မှအလ္လာဟ်ရဲ့အမိန့်ကိုမဖီဆန်ဘူး24နာရီသူတို့အလ္လာဟ်ရဲ့အမိန့်ကိုနားခံနေတယ်ဘာဖြစ်လို့သူတို့မှမာစီယတ်ရဲ့ဂျက်စဘာဦးမရှိတာဗီဇဦးမရှိတာငရဲလုံးချင်တဲ့ဗီဇဦးမပါတာပြီးခဲ့တဲ့အပတ်ကကျွန်တော်ပြောတယ်နော်နဗီကမာဆုံဖြစ်တယ်ဘာကြောင့်လဲဆိုတော့နဗီမာကအပြည့်လုံးနိုင်တဲ့ဗီဇတော့ရှိတယ်ဒါပေမဲ့မိမိရဲ့အလ္လာဟ်ရှမြတ်ကမိမိရဲ့ခြေစုံးတမန်တော်တွေကိုဂုဏပေးမလို့ဘူးဂုဏတေးသေးလေးတွေကအစဘယ်တော့မှပေးမလို့ဆဟာဘာတွေကိုကြတော့ဂုဏဖြစ်သွားလို့ရှိရင်ဂုဏလုံးမိသွားတဲ့ဆဟာဘာတွေရှိတယ်အဲ့ဒီမှာဖြစ်သွားတဲ့ချက်ချင်းအလ္လာဟ်ကတောက်ပါရဲ့တောက်ဖိပေးပြီးတော့အဲ့ဒီအရာကိုချက်ချင်းသူတို့ရဲ့နာမရဲ့အာမလင်းကနေပြီးတော့မသေးခင်မှာပဲမကွဲလွန်ခင်မှာပဲဒါကိုရှင်းထုတ်လိုက်တယ်ဖြတ်ပေးလိုက်တယ်ခဲပြင်းတယ်လာကမာဖူးစ်ဖြစ်သွားအဲကြောင့်ဘဒရီဆာဘီဒီအားလုံးကိုဘာခေါ်လဲဂျန်နတီလို့ခေါ်တယ်အဲလိုပဲဝကုလန်ဝါဒအလ္လာဟူလ်ဟုစနာလို့တင်ပြတာဆာဘာတာကိုကရီအားလုံးနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့မှာခံယူချက်အပြည့်ရှိအောင်ကျွန်တော်တို့ဆာဘာတာကိုကရီကဒါအလ္လာဟ်နဲ့အလ္လာဟ်ရဲ့ရဆူလ်ရဲ့အချစ်တော်တွေအဲ့တော့ဒီနေရာမှာဖရစ်စတာတွေအကြောင်းကိုပြောပြီးတော့အရှင်းမှာလောရှိမြတ်ကအခုဖရစ်စတာတွေကိုဘာပြောလဲဆိုလို့ရှိရင်ကောင်းပြီမင်းတို့ရဲ့စင်တန်းနေတော့တော်တော်မြင့်နေမင်းတို့ဒီမှာမိုးပေါ်မှာမင်းတို့ကတော်တော်လေးကိုအင်ပါယာကြီးအကြီးမှာမင်းတို့တော်တော်လေးကိုဒါဆောင်ရွက်မှုတွေတော်တော်ပြုလုပ်နေတယ်မှန်းတယ်အကုန်မှန်းတယ်ဒါပေမဲ့ငါကအလ္လာမူလ်ဂယူဖြစ်တယ်ငါကအကွယ်ကိုတီးတဲ့အရှင်ဖြစ်တယ်ငါတီးတာတွေမင်းတို့ဘယ်သူမှမသိနိုင်အဲ့ဒါကြောင့်အလ္လာဟ်ရှမြတ်ကဘာလုပ်လဲဆိုလို့ရှိရင်ဖရစ်စတာတွေကို
မိမိရဲ့ပြုလုပ်ခြင်းတဲ့ဆန္ဒတစ်ခုကိုဒါစော်ဩလိုက်တယ်ကြိုတင်ထုတ်ပြန်လိုက်တယ်အေးမင်းတို့ငါရဲ့ပရိစ္ဆာတွေတို့နားထောင်ဂျင်းနေလည်းပါတယ်မှာဂျင်းနေအားလုံးတော့တော်ဒီမှာဥပ္ပိုင်ကကြံခဲ့တာဘသူကကြံခဲ့လဲဆိုတော့ Iblis ဘိုင်ကအဲ့ဒီမှာ तू ကသူတော်ကောင်းလုပ်ပြန်မှကြံခဲ့တာသူတော်ကောင်းလုပ်ပြီးကြံခဲ့အဲ့ဒါကြောင့်တချို့ကသူ့ဘာပရိစ္ဆာလုပ်တင်တယ်သူကဘယ်ခင်ဘယ်ခါမှဘယ်တော့မှပရိစ္ဆာမဖြစ်ခဲ့ဘူးမှတ်တာဟဆန်ဘစီရာမတူလာလေးတင်ပြတယ် Iblis ကမြတ်တော်ဝေးတလောက်ခတ်တလောက်တော့မှ तू ကအဲ့လောက်အချိန်တော့မှစက္ကန့်အတွက်တော့မှ तू ကပရိစ္ဆာမဖြစ်ခဲ့ဘူးအေးဒါမဲ့ तू ဘုဇရုပြစ်သွားတယ်သူတော်စင်တစ်ပါးပြစ်ပြီး तू အဲ့မှာပရိစ္ဆာတွေနဲ့နေပြီးဗာတဲ့လှုပ်တယ်အလိုက်မာရီဖတ်တွေ तू အများကြီးရသွားတယ် तू အဲ့ဒီမှာနေခဲ့တယ်သူနာမည်ကြီးကျွန်တော်ဆူရာဖာတီယာမှာအများကြီးတင်ပြတာအဲ့ဒီ Iblis အကြောင်းကကျွန်တော်အခုမပြောသေးဘူးနောက်ပိုင်းလောက်မှကျွန်တော်ပြောမယ်ဒီနေ့ကျွန်တော်အစအာဒမ်အလိုင်ဆလာတူဝဆလာမ်ရဲ့အစလေးနည်းနည်းလေးကျွန်တော်ဖော်ပြပြီးတော့ကျွန်တော်အင်ရှာအလ္လာဒါလေးနဲ့ပဲကျွန်တော်အားလုံးကိုဒါအင်ရှာအလ္လာဒါမိတ်ဆက်ပေးလိုက်မယ်ပြီးသွားလို့ရှိရင်နောက်ပတ်အစပြီးအပိုင်း3မှာကျွန်တော်တို့ဆယဒ်နာအာဒမ်အလိုင်ဆလာတူဝဆလာမ်ရဲ့ဘဝအကြောင်းတစ်စိတ်တစ်စောင်းအားလုံးအဖြည်းဖြည်းကျွန်တော်တို့ဒါအပိုင်းခွဲပြီးတော့လေ့လာမယ်မဆုလေးတွေနဲ့မှတ်ထားတဲ့ဒီစကားတွေနားထောင်ရင်ဒီတိုင်းနားထဲကနေပြီးထွက်သွားရင်မေ့သွားရင်ဒါအလဟာဒဖြစ်သွားလိမ့်မယ်လို့ရှင်မအားလုံးအခွင့်အလန်းချင်းမြင်ပေးသနာတော်မူပါစေအဲ့တော့အခုဖရစ်တာတွေကိုအလ္လာဟ်ကတစ်ချက်လို့အမိတ်ပေးလိုက်အတိပေးလိုက်တာမရှောရာလုပ်တယ်ဆိုအတိပေးလိုက်တာဒီနေရာမှာဘာအတိပေးတာလဲလို့ရှင်မကဖရစ်တာတွေကိုဝိဇ်ကာလရဘ်ဘူကလီလ်မလာအီကတီဖရစ်တာတွေကိုခေါ်လာဘယ်အားလုံးလာပြီးတော့နားထောင်ငါမျိုးတို့တကားတခုပြောမယ်Inni ja'ilun fil ardi khalifa ငါအနေနဲ့ဒီဒုနီယာလောကမှာကဘာမြေပေါ်မှာငါခလီဖာတစ်ပါးဖန်နေမယ်ငါရဲ့နိုင်တယောက်ငါဖန်နေမယ်ငါရဲ့ကိုယ်စလေတယောက်ငါဖန်နေမယ်စသည်အဖြစ်အာဒမ်အလိုင်ဆလာတူဝဆလာမ်ကိုဆုလို့တာအဲ့ဒီမှာဖရစ်တာတွေအားလုံးကခေါင်းငုံပြီးပါပြောလဲဆိုတော့ကာလူအတဂျအလူဖီဟာမန်ယုဖ်ဆီဒူဖီဟာဝယစဖီကုဒ်ဒီမာဟာဒါလောက်ဆိုးတဲ့လူသားဆိုတာဒါလောက်ဆိုးတာခဏနေတယောက်ကိုတယောက်တတ်မယ်ခဏနေဂျဂရာလုံးမယ်ဘယ်နေရာကြည့်ဒီပိုင်တွေကရှေ့တန်းတက်ပြီးတော့နော်ပြဿနာတွေဖန်တီးမယ်အဲ့ဒါတွေကိုဖန်တီးမယ်ဟလားတဲ့ကျွန်တော်တို့မလုံလောက်ဘူးလားတဲ့ဖရစ်တာတွေကပြောတာသူတို့တကယ်လဲပြန်ကြည့်သူတို့ပြောထိုက်တာပဲသူတို့မှဘာမှဂုဏလုပ်တဲ့ဗီဇဦးမပါတာသူတို့ဘယ်ချိန်ကြည့်သူတို့ကဘာလုပ်နေလဲဆိုတော့အရှင်းမပြောမယ်အာလူအတဂျာလူဖီဟာမန်ယူဖ်ဆီဒူဖီဟာဝယစဖီကုဒ်ဒီမာအဲ့လိုပြောလိုက်ပြီးတော့အဲ့တော့ဒီနေရာမှာခလီဖာဆိုတဲ့စကားလုံးဘာကြောင့်တုံးလဲကျွန်တော်ဒါနည်းနည်းပြောမယ်အလ္လာဟ်ရဲ့နေရာဘတ်ဘာကြောင့်တုံးလဲဆိုတော့အဲ့ဒီနေရာမှာဘာကြောင့်တုံးလဲဆိုတော့ခလီဖာဆိုဒီမှာသူကသူ့ရဲ့အရေးချင်းနဲ့သူ့ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ဘာလို့မလုပ်သူအလ္လာဟ်ရဲ့အမိန့်ကိုပဲဖြန့်ချိမယ်ခလီဖာရဲ့တဘောအာဒမ်ရဲ့တဘောကဒီနေရာမှာလူသားကိုဖန်ဆင်းတဲ့တဘောကပါလေကမ္ဘာလူသားတွေအားလုံးရဲ့ခေါင်းဆောင်ကိုဖန်ဆင်းတဲ့သဘောဒီမှာတင်ပြနေတယ်ဒီအာယတ်ရဲ့တဖ်ဆီရ်ထဲမှာဒါဘာလဲဆိုတော့အမိတ်ကအလ္လာဟ်ရဲ့အမိတ်ပဲဖြစ်မယ်အဲ့ဒီအမိတ်ကိုပဲအဲ့ဒီပုဂ္ဂိုလ်ကအရှိကိုဖြန့်မယ်ဒါပဲအဲ့ဒီအမိတ်ကိုပဲသူ့အနေနဲ့အရှိကိုဖြန့်မယ်ဒါပေမဲ့အလ္လာဟ်ရဲ့အလ္လာဟ်ရဲ့ဥပဒေအဲ့ဒီဘယင်တကဘယင်အဲ့ဒီဘယင်ရဲ့ဒါဥပဒေတွေကိုဒါပြောင်းလို့မရဘူးပြောင်းလဲမပြောင်းခဲ့ဘူးဘယ်နဗီမှမပြောင်းခဲ့ဘူးအားလုံးလောရှမြတ်ထံတော်ပါကနေပြီးတော့ပဲဒါနေရာဘက်ယူလာပြီးတော့အဲ့ဒီတိုင်းအလိုက်အမိတ်ကိုကဘာသူတို့ရဲ့ခေတ်ကသူတို့ဥမ္မတီတွေအားလုံးကိုသူတို့အနေနဲ့ဒါဖြန့်ချီခဲ့တယ်အဲ့တော့ဒါကခလီဖာရဲ့အဓိပ္ပာယ်တစ်ခုနောက်ခလီဖာရဲ့အဓိပ္ပာယ်တစ်ခုကဘာလဲဆိုတော့နောက်မှလာတဲ့လူကိုခလီဖာလို့ခေါ်တယ်ခလီဖာဆိုတာဘယ်လိုကျွန်တော်တို့အားလုံးသိတယ်ကျွန်တော်တို့မှာရှိတဲ့ဆရာသခင်တွေရှိတယ်အဲ့ဒီဆရာသခင်အလာဝါလာတွေနားမှာခလီဖာတွေရှိတယ်အဲ့တော့ရှက်ခလီဖာတော့ဘယ်သူရင်လာလဲရှက်ရင်လာတယ်ပြီးမှခလီဖာလာဟုတ်တယ်မလားတမန်မြတ်ကြီးမုဟမ္မဒ်ရဆူလုလာဆလ္လာလာဟူတအာလာအလိုင်းဝါဆလမ်ကရှက်အဘူဘကာဆစ်ဒီကရဒီအလ္လာဟူတအာလာကခလီဖာဖြစ်သွားပြီအခုအဘူဘကာဆစ်ဒီတမန်တော်မရှိတဲ့အချိန်မှာရှက်ဖြစ်သွားပြီအခုဘသူကခလီဖာဖြစ်သွားလဲအဇတ်ဥမာကအဲ့ဒီမှာအဘူဘကာမရှိတဲ့အချိန်မှာသူကခလီဖာဖြစ်သွားတယ်စာဒီယာပြီအဲ့တော့ခလီဖာဆိုတာနောက်မှလာတယ်ဒီမှာလဲအာဒမ်အလိုင်ဆလာတူဝဆလမ်ကဂျင်းနေနဲ့နောက်မှလာလို့အာဒမ်ကိုဒီမှာခလီဖာလို့ဒါဆိုလို့တယ်ဆိုပြီးတော့ဒီမှာဒါလည်းလာရှိဘောပြီလားအဲ့တော့သူ့မှာဘာရှိမလဲဆိုလို့ရှိရင်ဘာဒုံဘာဒါသူ့ရဲ့စင်မီတဲ့စင်သူ့ရဲ့တာသမီတွေကိုငါနေတယ်ဒါတာသမီကိုအလ္လာဟ်ကဘယ်လိုဖန်ဆင်းမလဲအသက်အာဒမ်ကနေပြီးတော့ရတ်ဟဝါကိုပေးသားပြီးဘယ်လိုဘာတွေဖန်ဆင်းလဲဆိုတာအဲ့ဒါနောက်ပတ်မှာအင်ရှာအလ္လာရတ်အာဒမ်ရဲ့နေကာအကြောင်းနဲ့ပတ်သက်ပြီးကျွန်တော်ပြောမယ်အဲ့တော့ဒီနေရာမှာ
فرشتہ ریگا بابیولے قالوا اتجعل فيها چنو نو شی نیرا بے اللہ باجام پھندی ما درو باجام پھندی ما اتجعل فيها من يفسد فيها پیولے پیو ٹھائی دے باجام لے سرو دیبا ما لا يعصون الله ما امرهم ويفعلون ما يؤمرون ترو ما با ما اپی گناہ ترو بیرو ما ملو اللہ میں کو بیرو ما تمنے تسکان تو ما ترو ما فیزامو سو مشیو ترو ما امی ناگامو ویشی دے ترو کاပြောတာအကုန်လုပ်တယ် يفعلون ما يؤمرون يفعلون ما يؤمرون အဲ့ဒီအလုပ်ပဲလုပ်တယ်အဲ့ဒါကြောင့်ဖရစ်တာတွေကကျွန်တော်ကရှောက်ထားတာခါစားတာစောရကတက်တာမဟုတ်နော်ဒီနေရာမှာတချို့နားမလဲဘူးနဗီတွေအကြောင်းပြောဆိုရင်ပြောထည့်လိုက်တယ်ဖရစ်တာတွေစောရကတက်တယ်ဖရစ်တာဘယ်တော့မှအလ္လာဟ်ကိုစောရကတက်လို့မရအလ္လာဟ်ဖန်ဆင်းထားတဲ့သူတို့ရဲ့အလ္လာဟ်ရဲ့မခလုကတပါအလ္လာဟ်ကိုဘယ်တော့မှမိမိရဲ့ဖန်ဆင်းရှင်ကိုစောရကတက်လို့မရမိမိရဲ့ဖန်ဆင်းရှင်ရှင်းမှာသူကခါစားလို့ပဲရदरखास्त पे लो है यहाँ में अल्लाह का अगू मेलो अल्लाह का तुरो क्यों प्यालो अल्लाह का तुरो क्यों प्यालो तुरो का दरखास्त प्यानते ना दरखास्त प्यानते बिरो तुरो दबाव में पाउ डाले हो तुरो निने दा टेम्बिया दबाव में पाउ डागू टेम्बिया इन्हें अशिमा अल्लाह के प्यान भी तुरो बात टेम्बिया ले सरो वनहनु नुसब्बिहु बिहम्दिका वनुक़द्दिसु लका चलो रुशी निरा बे वैसे जी अल्लाह हमद हमद अल्लाह तस्बीह अल्लाह इबादत आलो चीचेमु ताजीम तकरीम आलो मदुलोने आलो मदुलोने आलो जनरो बेलोने रा बेरे नी ताजीम ने तकरीम ने आलो जनरो बेलोने रे सरो लोशमे गारी मा काउमी मिरो मा शीले मिरो अंगाए ताजीम तकरीम मा मिरो तरोले ngaओ लेना मु पेरे नियामा ngaओ लेजा दे नियामा ngaओ अल्लाह चीचे रे सुरे अशेन सुवी तमदे नियामा मिरो ngaए ताजीम तकरीम ने मा मिरो तकदीस दे मा मिरो तरो म्ये वा भी लो मिरो ठेने दे मला लागे मिरो nga san sin me so bi lo khol lai san sin bo khol laiလာနည်းနည်းလေးမျိုးအင်တီဟန်စာမေးပွဲစစ်မယ်ဆိုပြီးအားလုံးကိုခေါ်လိုက်တယ်အလ္လာဟ်ခေါ်နေနဲ့ဗာပြောလိုက်လဲဆိုတော့ကောင်းပြီအင်နီအာလမူမာလာတာလမူန်အင်နီအာလမူမာလာတာလမူန်အဲ့ဒီမှာအရှိအာယတ်အဲ့ဒီအာယတ်ရဲ့မတိုင်ခင်မှာအကြောင်းအရာလေးရှိတယ်အဲ့ဒါလေးကိုကျွန်တော်နည်းနည်းလေးပြင်ပြမယ်အဲ့တော့သူတို့စာမွေးစစ်တဲ့အကြောင်းဒါမှတ်ထားမယ်ဒါဘာစာမွေးစစ်ခဲ့လဲဒါကုရ်အာန်ကျမ်းတော်မြတ်မှာဒါရှိနေတဲ့ဒါနောက်အပိုင်းဒီမှာအင်ရှာအလ္လာဟ်ရောက်လာအဲ့တော့ဒီမှာဗာတင်ပြလဲဆိုလို့ရှိရင်အဲ့ဒီအပိုင်းလေးကိုဒါဒီနေရာမှာဒါတတိထိုင်းတဲ့နုဆဘီဟူဆိုတဲ့စကားလုံးကိုကျွန်တော်နည်းနည်းလေးရှင်းပြတယ်နုဆဘီဟူကျွန်တော်တို့ကတစဘီဖတ်နေတယ်အလ္လာဟ်ရဲ့ချင်းမွန်ထောမနာ24နာရီကယာမတ်နေ့ဒီပြုနေတယ်ဖရစ်တာတပါးကိုတတ်မှတ်လိုက်အဲ့ဒီဖရစ်တာတပါးကအဲ့ဒီအလုပ်ကနေသူကဘယ်တော့မှမရွေ့ဖရစ်တာရဲ့တာဝန်တွေအများကြီးပဲကျွန်တော်တို့နာမလဲဒီမှာဖရစ်တာနှစ်ပါးရှိတယ်သူတို့တာဝန်တွေကဒါကောင်းတာရေးတယ်မကောင်းတာရေးတယ်ကီရာမန်ကာတီဘီနရလမူနမတဖာလူအဲ့လိုပဲဘုရားမှာမွန်ကနကီဆာလာမယ်ကဘာမှာအတန်နှုတ်တဲ့တတ်တော့ပြီးသွားလို့ရှိရင်အဲ့မှာကဘာမှာမေးဖို့အတွက်တခါသူတို့ကလာအောင်မယ်အဲ့လိုမျိုးဖရစ်တာတွေသူ့အလုံးနဲ့သူအားလုံးတတ်မှတ်ပြီးသားပဲအဲ့တော့အလ္လာဟ်ကိုအဲ့လိုပြောတော့နဟ်နုနုဆဘီဟူဘီဟမ်ဒီကာဝနုကဒ်ဒီဆူလကာလို့ပြောတော့အလ္လာဟ်ရှင်မြတ်ကအဲ့ဒီမှာဗာပြောလဲဆိုတော့ကောင်းပြီအဲ့ဒီအောက်မှာပညာရှင်တွေကတဖ်စီရဲ့အောက်မှာအဲ့ဒီမှာမိမိရဲ့အတွေးခေါ်လေးတွေကိုအဲ့ဒီမှာဖော်ထုတ်ထားဟာဒီစီရဲ့ကျမ်းထဲမှာဒါတွေလာရှိတယ်အဲ့ဒီအလိုသဘောတွေထဲမှာမိမိရဲ့ဒါအတွေးခေါ်တွေပညာရှင်တွေအားလုံးကမိမိရဲ့ခံစားချက်တွေကိုဖော်ထုတ်တာတယ်အဲ့ဒီမှာဆရာကြီးတစ်ပါးကဘာဖော်ထုတ်လဲဆိုတော့ရှင်လောရှမြတ်ကဘာပြောလဲဆိုရင်ကောင်းပြီငါမျိုးတို့စမ်းစစ်မယ်ငါတစဘီဖတ်တဲ့လူပဲငါလိုချင်တာမဟုတ်ဘူးငါကတစဘီပဲလိုချင်တာမဟုတ်အဲ့ဒီတစဘီနဲ့အတူတူဘာရှိရမလဲဒါဒုနီယာရေးရလဲရှိရမယ်အဲ့ဒီဒုနီယာရေးရထဲမှာနင်မုံပြီးငါ့ကိုတတိယလားမရလားအဲ့ဒီဒုနီယာရေးရထဲမှာနေပြီးတော့မိမိရဲ့အီမန်ကိုထိန်းလားမထိန်းလားဒီအဲ့လိုမျိုးပုံစံငါကလိုချင်တာအဲ့ဒီပြောကြောင့်ငါကအဲ့ဒီအာဒမ်ကိုဖန်ဆင်းနေတာအဲ့တော့ဒုနီယာကမကောင်းဘူးလို့မပြောနဲ့ကျွန်တော်တို့တစ်ခါတလေကြာရင်ကျွန်တော်တို့မှာဟိုဟာမရှိဒီဟာမရှိနည်းနည်းလေးငါပြတ်လာပြီဆိုရင်ကျွန်တော်တို့ကဒုနီယာမကောင်းဘူးလို့ပြောလိုက်दुनिया मकान ये दुनिया बहुत कचरा है दी दुनिया का तरोली उदा निन्या ने लो चलो प्योरे अरे अरे पिठाई दे मन पिन्या शिनी प्योरे दुनिया को मकान लो म प्योया दुनिया को लात मारो रे दुनिया को लात मारने के लिए अल्लाह का कुरान ने सूरा अंबिया में बाबियों ने वमा जअलनाहुम जसदा ला याकुलून अत्तआम वमा कानू खालिदीन दी बाइबल है आपने ना हदीस का प्योने इन दिचा सदीका अलैका हक्कुन सुबिलो दिया का भाई ये ताउन शिरे जनरो को मा तू वो नेराइन तोंजे जनरो चुइरे मोलाပုံမှန်နေလို့ခေါ်တယ်လေအေးတေးတိုင်းဒါဝတ်ဆိုရင်ဒါဝတ်အခုပဲဒါဝတ်စားလာအဲ့တော့အဲ့ဒီဒါဝတ်တွေကျွန်တော်တို့ဒါဝတ်တွေရတယ်စားတယ်နေတိုင်းအလ္လာဟ်ရိုဇီပေးနေတယ်ဒါဒီဘိုက်အတွက်ဒီဘိုက်ကအလ္လာဟ်ကစားဖို့ပန်နေတာစားဖို့ကုရ်အာန်ထဲမှာပြောနေတယ်လောက်ရှိမြတ်ကဒီစားတယ်ဆိုတာဒီဘိုက်နဲ့ပဲစားတာအဲ့တော့
ဒုနီယာကိုလတ်မာရိုးဆိုဒီဘိုင်ထဲမှာဘာမှမရှိခင်ဗျားရဲ့ဒီခြေထောက်ကလည်းလတ်မာရိုးဘောလုံးကန်မှုအဲ့ဒီခြေထောက်ကဒီဒုနီယာကိုကန်မှုအတွက်ကအဲ့ဒီခြေထောက်မှာအားလည်းရှိမှာမဟုတ်ရှောက်မပြောအောင်တစ်ခါတလေကျရင်ကျွန်တော်တို့ကပေါက်ပြရတွေပါဇက်ကနေပြောလိုက်ဟုတ်လားမဟုတ်လားကျွန်ကိုယ်စကားကအရှိရလူတန်မှုထားမလားမထားဘူးလားတကယ်တန်မှုရှိလားမရှိလားမစင်စားဘူးဒုနီယာနဲ့ပတ်သက်ပြီးတော့ပြောထည့်လိုက်တယ်အဲ့တော့ဒုနီယာထဲမှာနေပြီးတော့ပဲဝေလာယတ်ကိုအလ္လာဟ်ချီးမြှင့်တာဒုနီယာထဲမှာနေပြီးတော့ပဲလောရှမက်ကဆဒါကတ်ကိုချီးမြှင့်တာဒုနီယာထဲမှာနေပြီးတော့ပဲလောရှမက်ကနဘူဝတ်ကိုချီးမြှင့်တယ်ဒုနီယာမှာပဲအလ္လာဟ်ကနဘူဝတ်ကိုချပြီးတာနဗီကိုမိုးပေါ်မှာပဲထားပြီးတော့နေလိုက်တော့နဗီတွေအားလုံးမိုးပေါ်မှာပဲနေဖရစ်တာတွေနဲ့ပဲနေဂျင်တွေနဲ့ပဲနေလို့အလ္လာဟ်မပြောတာမြေကြီးကိုပို့တာမြေကြီးမှာဂျင်နေနဲ့အောင်မှာမြေကြီးမှာတမန်တော်ဆလ္လာလဟ်အလိုင်းကိုပေးတွေ့မိုးမှာပေးတွေ့တာမဟုတ်မြေကြီးပေါ်မှာသူတို့ရဲ့ဒါအခန်းကဏ္ဍကမြေကြီးပေါ်မှာအဲ့တော့ဒီဂျင်နေနဲ့ပတ်သက်တဲ့အပိုင်းပဲကြည့်မလားလူသားတွေနဲ့ပတ်သက်တဲ့အပိုင်းပဲကြည့်မလားနဘူဝတ်ကလည်းဒီမြေပေါ်မှာပဲအဲ့လိုပဲဆဒါကတ်ကလည်းဒီမြေပေါ်မှာပဲရှာဟာဒတ်ကလည်းဒီမြေပေါ်မှာပဲအဲ့လိုပဲဝေလာယတ်ကလည်းဒီမြေပေါ်မှာပဲအဲ့တော့မြေကြီးပေါ်မှာပဲဒါတွေကအမေရိကန်လာအဲ့တော့ဒီမြေကြီးဒီဒုနီယာမှာပဲကျွန်တော်တို့ကမှန်တယ်မားတယ်အဲ့ဒါဒီအားလုံးရဲ့ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်ကဒီဒုနီယာမှာပဲဖြစ်မယ်ဇာဟီပေါ်မှာပဲဖြစ်မယ်ကျွန်တော်တို့ကိုအလ္လာဟ်ကတကွီနီအူမူရီရဲ့ဒါမုကလပ်မလုပ်ထားဘူးတရှရီအူမူရီရဲ့မုကလပ်ပဲလုပ်ထားတယ်ဇတ်မူဆာနဲ့ဇတ်ခိဇ်အကြောင်းလာလို့ရှိရင်အင်ရှာအလ္လာဟ်နဲ့ပတ်သက်ပြီးအကျယ်တွင်းတင်ပြမယ်လောရှမေခွေလန်းချင်းမြပေးသနာတော်မူပါစေ။နိုင်ဘောကပြည့်တော်မယ်။အဲ့တော့ no wait no late လို့လည်းပြောထားတယ်။တချို့ကြပြလေးတွေနည်းနည်းပါးပါးဖတ်ပြီးတော့ကျွန်တော်ညီကုန်းချုပ်မယ်။လာမယ့်ပတ်ကြအင်ရှာအလ္လာဟ်တာလာဆယဒနာအာဒမ်အလိုင်ဟိဆလာတူဝဆလာမ်နဲ့အဲ့လိုပဲနေကာအကြောင်းနဲ့အဲ့လိုပဲရှေ့ဆက်ပြီးတော့နောက်ပိုင်းဒီမှာဆယဒနာအာဒမ်အလိုင်ဟိဆလာတူဝဆလာမ်နဲ့အီဘလီစ်ရဲ့အကြောင်းအဲ့ဒီအကြောင်းလေးတွေကိုအင်ရှာအလ္လာဟ်ကျွန်တော်တို့လေ့လာကြမယ်။အဲ့လိုပဲအာဒမ်အလိုင်ဟိဆလာတူဝဆလာမ်ရဲ့ဘဝအကြောင်းတစ်စိတ်တစ်စောင်းအင်ရှာအလ္လာဟ်ဒီမှာစင်ဆက်မပြတ်ကျွန်တော်တင်ပြသွားမယ်။तो कभी सिया का टीम यार दुनिया में हूँ दुनिया का तलबगार नहीं हूँ बाजार से गुजरा हूँ खरीदार नहीं हूँ अल्लाह तो बोली मशीन प्यार हूँ ताको को बे उर्दू ना ले दबो पाओ में सल्ला बिरो अल्लामा इकबाल रहमतुल्लाह अलैह का इब्लिस ने पता बिरो इब्लिस का लाई चीज है आदम अलैहिस्सलाम अल्लाह का फंदे नो आदम का बलाउ ठी ले सुई ये जी ने अल्लाह फंदे ने बेलो ये जी ने अल्लाह फंदे ने सलूशी ये जी अरे ये जी का टका ट्विन फिर अरे ट्विन का टका लाजिम फिर दारी तफसीर शीरे दिखने रो दारी मशीन और नाव पर मा मशीन में और अल्लामा इकबाल रहमतुल्लाह अलैह का वो इब्लिस का चीज हाँ तो मादी कभी फरिश्तारी लोका मांगा चेले निरा दी आदम ने बारी बड़ाओ वे लाला गावे में ने खलकतनी मिन नार व खलकतहु मिन तीन अरे माँ अल्लामा इकबाल रहमतुल्लाह अलैह का तूने पत्ता भी रो अरे पाई ने पत्ता भी गबियाली ने बहुत ये थारे अरे गबियागा बाले तो इब्लिस का मालूम है मैं खटकता हूँ दिले यज़दा में कांटे की तरह और तू फकत अल्लाहू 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 सादिया भी अल्लामा इकबाल रहमतुल्लाह अलैह का अलीदा रोशनी का दिन नुसब्बिहु लो प्यो लाई दो अल्लाह का बात प्यो ले सोई अल्लाह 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 रो लो को लो में नसेली नाई तमेरी अल्लाह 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 लो निरे अच्छे माबे वो बिला दी दुनिया मा ने भी लो दुनिया मा ने भी लो आमा قد أفلح من زكاها وقد خاب من دساها चलो मा बीजा नकुलो तो ये भी अल्लाह पीड़ा है लू ये बीजा नकुलो मा गुना ले लो चेले में ये अरी गुना गु अल्लाह गु शेमा थावी मलो आओ अल्लाह मनित दे लो डाला अल्लाह नित दे लो डाला व अम्मा मन खाफा मकाम रब्बिही व नहन नफ्स अनिल हवा फइन्नल जन्नत हियल मावा सादिया भी अलो म्यो बीजा रे थे भी रो अल्लाह प्यो रे फरिश्ता रे लो बीजा प्याव ने दे लो वा गुना ये बीजा साना बाद कुमा मशी म्ये का ने प्याव दा रे ये अलो दरवा म्यो अलो मखलूक म्यो nga ye di dunia ma da khalifa ဖြစ်နေငါမလို့ခြင်းမှုငါလို့ခြင်းတာကသူတို့ရဲ့နှလုံးသားထဲမှာဒုနီယာရေးရလဲရှိရမယ်။အဲဒီဒုနီယာရေးရထဲမှာနေပြီးတော့မှသူတို့ကမိမိရဲ့အီမန်ကိုတစ်နေ့တစ်ချိန်တစ်နေ့တစ်ခါဒါတိုးပွားအောင်ဒါပြုလုပ်နေရမယ်ဆိုတဲ့ဒီအလိုသဘောနဲ့လောရှမြတ်ကကျွန်တော်တို့ကိုဒါဖန်ဆင်းတဲ့မြေကြီးနဲ့ဖန်ဆင်းတဲ့အဲ့ဒီရဲ့ tafsir ကကျွန်တော်မြတ်ကုရ်အာန်မှာရတ်အာဒမ်ကိုဖန်ဆင်းတဲ့နေရာမှာအာယတ်တွေအများကြီးသုံးထားတယ်။တနည်းမှာသုံးထားတယ် min twinil lazib တနည်းမှာသုံးထားတယ် khalaqahu min turabin အဲ့လိုပဲတနည်းမှာသုံးတယ် min salsalin min hama'in masnun တနည်းမှာသုံးတယ် min salsalin kal fakhari စသည်အပြင် ثم خلقنا النطفة علقة စသည်အပြင်အဲ့ဒီပိုင်းလေး falyanzur al insanu mimma khuliq အဲ့လိုပဲ min nutfa အဲ့လိုပဲတနည်းမှာ min ma'in mahinin မြေကြီးမြေကြီးဆိုတာတခုတည်းရတယ်မဒီနာရွှေမြို့တော်မှာအရင်တော့ဒီလောက်မတိုးတက်ခင်တော့ဒါဘိုးတော်ကပါလာတဲ့လက်ဆောင်ကိုပြန်ကြည့်လိုက်ပ
ပါလာတဲ့လက်ဆောင်ဘသူပဲမိမိဘာလက်ဆောင်ယူလာလဲဆိုရင်လက်ဆောင်3ခုယူလာပြီးတယ်မြေအိုးယူလာပြီးတယ်မဒီနာရွှေမြို့တော်ကမြေအိုးဒါဟိုခိကလူတွေကိုမေးကြည့်တော်တန်ဖိုးရှိခဲ့တယ်အဲ့တော့မဒီနာရဲ့မြေကြီးနဲ့လှုပ်ထားလို့မြေကြီးဆိုတာတော်တန်ဖိုးရှိတယ်အဲ့ဒါဒီမြေကြီးနဲ့ပဲလာကဒီလူသားကိုဖန်တင်တာအဲ့တော့ Iblis ကသူကအဲ့ဒီမြေကြီးရဲ့တန်ဖိုးကိုသူကနားမလဲပဲနဲ့သူကဘာပြောလိုက်လဲဆိုလို့ရှိရင်ဟာငါကတော့မီးနဲ့ဖန်ဆင်းခံရတော့ဒီမြေကြီးကတော့ငါရှင်းမှာဒါလုံးဝအစ်စ်နှိပ်တယ်ဆိုပြီးသူမာမာနာထောင်ပြီးတဲ့နောက်ပိုင်းမှာအဲ့ဒီအရှိဟာဒီနောက်ဆက်တွဲဇလန်နေတာဖြစ်ပေါ်လာတယ်ဒါနဲ့ပတ်သက်ပြီးကျွန်တော်တင်ပြမယ်ဘယ်ခုနပြောတဲ့အာဒမ်ကိုဖန်ဆင်းတဲ့နေရာမှာအလ္လာဟ်ကကုရ်အာန်ထဲမှာပြောနေတယ်أما خلقنا النطفة أبيه جوري يعني توده يجو أميه ينداري يعني يجو توده يلو به ما دري له ميره ما توابيرو جوينه دكا أري يعني دكا نطفة فيده بي أري يعني نطفة كاني دكا مدغة فيد علاقة فيده بي مدغة فيده أري آيات كو فابيرو أتما أبو ما تيله من سلالة من طين ثم خلقناه نطفة في قرار مكين ثم خلقنا النطفة علقة فخلقنا المدغة فخلقنا المدغة عظاما فكسونا العظام لحما ثم أنشأناه خلقا آخر فتبارك الله أحسن الخالقين أري آيات كوتشيلو هو أمريكا ما شيء نو أري ما شيء نان مسلم دياو كا أرا كو جابيلو تو ليلا بيلو تو بالو ليسلو ها داغارو أكو ديما يجانو ميا قرآن نه پتا بيلوဟုတ်ပြီလားဟိုခိဟိုခါမှာမကမှာဒါတွေနဲ့ပတ်သက်ပြီးဘာမှတကယ်တမ်းတိုးတက်မှုတွေရှိခဲ့တာမှမဟုတ်တာ तू ကဆရာဝန်ဆိုတော့ OG လည်းဖြစ်တယ်အဲ့မှာဆရာဝန်အဲ့လိုပဲဖွားတဲ့သားဖွားတဲ့ဆရာဝန်နေထဲမှာလည်း तू တကယ်ဒါအထုထိတ်ဆရာဝန်တစ်ပါးဆိုတော့လေးလာပြီး तू ပါပြောလဲဆိုတော့ဟောဒါကတော့ဒါအလ္လာဟ်တစ်ပါးမှုတစ်ပါးတော့ရှိတယ်ဒုနီယာလောကကြီးမှာအဲ့ဒီအတွက်ကြောင့်ဒီဥစ္စာကိုဖန်ဆင်းရှင်မရှိဘဲနဲ့တော့ဒီပုံစံတော့ဒါမဖြစ်နိုင်ဘူးဒါဖန်ဆင်းရှင်တစ်ပါးတော့ရှိတယ်ဆိုပြီး तू ကအစ္စလာမ်ကိုဒါစပြီးတော့လက်ခံတယ်ဆိုတဲ့အကြောင်းအရာတစ်ခုလာရှိတယ်အဲ့တော့ဒီနေရာမှာဟဇရတ်အာဒမ်အလိုင်ဟိဆလာတူဝဆလမ်ကိုအလ္လာဟ်ကဖန်ဆင်းတော့လောရှမြတ်ကမြေကြီးနဲ့ဖန်ဆင်းတယ်အဲ့ဒီမြေကြီးကိုဖရစ်တာတွေခြေကနေယူခိုင်းတာလေဒီဝါယတ်မှာလာတယ်အလ္လာဟ်ကိုယ်တိုင်လက်တဆုပ်ပြီးတော့ယူလိုက်တယ်ဆိုတာဒါအလ္လာဟ်ရဲ့ကုဒရတ်ကိုဆိုလိုတာလက်တဆုပ်ဆိုတာအဲ့လိုဖန်ဆင်းလိုက်တယ်အခုခန္ဓာကိုယ်ပဲရှိတယ်ခန္ဓာကိုယ်ကနည်းနည်းလေးမြေကြီးဆိုတာနည်းနည်းကြာလာတော့မာလာရှိုက်တန်ညာရီပပတ်လေတွားပြီးတော့ခောက်ကြည့်တော့အတန်တော့ကြာတယ်ပြီးတော့မုတ်ကြည့်တော့လေရပြန်ထွက်တယ်တော့ပဲအထဲမှာတော့ဘာမှမရှိခါလီပဲအဲ့တော့အထဲမှာခါလီဆိုတော့သူလိုက်ရှာတယ်ဘယ်ကနေဝင်ကောင်းမလဲဆိုတော့သူနောက်ဆုံးဘာကိုတွေးသွားလဲဆိုတော့ဒီနှလုံးသားကိုတွေးသွားအဲ့တော့ဒီနှလုံးသားထဲမှာသူကအဲ့ဒီဝိညာဉ်ပိုင်းဆိုင်ရမှာအဲ့ဒီမှာသူကလည်းဝင်ပြီးတော့ဒါချင်းကကျွန်တော်တို့ကိုဝင်ပြီးတော့ချင်းလိုက်အိမ်မှာချင်းကသူ့ရဲ့ဆွဲနဲ့ကျွန်တော်တို့ပေါက်တယ်လို့ဘယ်လိုဆက်လဲဘယ်လိုရားလဲအဲ့လိုပဲရှိုင်တန်က24နာရီဝတ်ဆွစာကျွန်တော်တို့ကိုအဲ့ဒီကနေစထည့်တာအဲ့တော့အဲ့ဒီမှာဗာတင်ပြတယ်ဆိုတော့အာဒမ်အလိုင်ဟိဆလမ်ကိုအခုဖန်ဆင်းတယ်ပေ60လောက်မြင့်လာဖန်ဆင်းတယ်ဘုံညကောင်းပဲအကျယ်ကကျတော့ဆပ်ဘာတူအဘူဟရင်ဒါခုနပေလောက်ဒါအကျယ်ရှိတယ်ဒီလောက်ကပြန်ကြည့်မယ်ဆိုရင်ဒါအရှိကြီးကဒါလက်အတောင်ဒါ60လို့လာရှိတဲ့တဘောပေ60ဒီလို9ပေအဲ့လိုမျိုးအာဒမ်အလိုင်ဆလာတူဝဆလမ်ကိုလောရှမြတ်ကဖန်ဆင်းပြီးတော့ဘာပြောလဲဆိုလို့ရှိရင်လောရှမြတ်ကအာဒမ်အလိုင်ဆလာတူဝဆလမ်ကိုဂျန်နတ်မှာထားတယ်အဲ့ဒီဂျန်နတ်ကဘယ်လိုဂျန်နတ်လဲအဲ့ဒီဂျန်နတ်နဲ့ပတ်သက်ပြီးတော့ဒါဂျန်နတ်ခူလ်ဒလာဂျန်နတ်ရိုးဂျန်နတ်လာအဲ့ဒါတွေနဲ့ပတ်သက်ပြီးတော့လဲဒါအခ်တီလာဖ်လာရှိတယ်အဲ့ဒီဂျန်နတ်မှာပဲအာဒမ်အလိုင်ဆလာတူဝဆလမ်ကခြီးလိုက်တယ်ဟတ်ခြီးပြီးခြီးလိုက်တော့အဲ့ဒီမှာလောရှမြတ်ကမေးပြီးတယ်အလ်ဟမ်ဒူလ Alhamdulillah ဖတ်အဲ့ဒီမှာဒါအာဒမ်က Alhamdulillah ဖတ်တယ် Alhamdulillah ဖတ်တော့ဖရစ်တာတွေကယာဟမူကလာဆိုတယ်အဲ့ဒီနောက်ပိုင်းမှာယာဟဒီကုမုလ္လာအဲ့ဒီကနေလည်းပဲဒါဒီဘက်ကိုပြန်ပြီးတော့ဒီဟာဒီအားလုံးရောက်လာတယ်အဲ့ဒီမှာတစ်ဆင့်လောရှမြတ်ကဖရစ်တာတွေကိုခေါ်ပြီးတော့အခုနလိုဆန်းစစ်တယ်အဲ့ဒီဆန်းစစ်မှုထဲမှာအဲ့ဒီဖရစ်တာတွေကိုပြောတယ်ကြည့်မင်းတို့မှမရှိတဲ့အလင်းတွေငါသူ့ကိုပေးထားတယ်ဆိုပြီးတော့အာဒမ်အလိုင်ဆလာတူဝဆလမ်ကအားလုံးစာမေးပွဲမှာအောင်သွားတယ်ဖရစ်တာတွေကိုအဲ့ဒီမှာလောရှမြတ်ကပြောလဲဆိုတော့ငါ့ကိုစကြဒါလုပ်သူ့ကိုကေဘလာထားပြီးတော့လုပ်ငါ့ကိုစကြဒါလုပ်သူ့ကိုကေဘလာထားပြီးတော့သူ့ကိုလေးစားပြီးတော့သူ့ကိုတာဇီမီစကြဒါတစ်ခုလုပ်တာဇီမီစကြဒါဇာဇီစကြဒါအဲ့ဒီမှာလုပ်ခိုင်းတာတာဘူဒီမဟုတ်ဘူးတာဘူဒီအီဘာဒတ်ရဲ့စကြဒါကိုထိုက်တာကတော့အီယာကနာဘူဒူဝအီယာကနစတိုင်ကျွန်တော်တို့ရဲ့အလ္လာဟ်ပဲတာဘူဒီအီဘာဒတ်ရဲ့စကြဒါကိုထိုက်တယ်ကျန်တဲ့အာဒမ်အလိုင်ဆလမ်ကိုစကြဒါလုပ်ခိုင်းတာကကေဘလာကျွန်တော်တို့အခုကာဘာကျောင်းတော်ကိုကေဘလာဆိုပြီးတော့မူပြီးတော့ကျွန်တော်တို့စကြဒါချတယ်လို့အဲ့လိုပဲအလ္လာဟ်ရဲ့စကြဒါကိုပဲအာဒမ်ကိုအရှိမထားပြီးတော့ချခိုင်းတယ်အဲ့ဒီမှာအားလုံးကတဏီတညွတ်တည်းပဲစကြဒါကိုလုပ်တယ်
ဆဂျဒါလုပ်တယ်ဒါပေမဲ့ illa iblis awwalu zambin uzniba fis samai al hasad သူကမနာလိုပြီးတော့အဲ့ဒီမှာဆဂျဒါမလုပ်ခဲ့ဘူးအဲ့တော့သူကဆဂျဒါမလုပ်ခဲ့တော့အဲ့ဒီမှာသူနဲ့အာဒမ်ရဲ့ပြဿနာကအဲ့ဒီကနေစပြီးတော့အဲ့ဒီကနေအင်ရှာအလ္လာဟ်တာလာနောက်ဆက်တွဲဘာတွေဖြစ်လဲဆိုတာနဲ့ပတ်သက်ပြီးတော့အင်ရှာအလ္လာဟ်ကျွန်တော်တို့အပိုင်းလေးမှာအင်ရှာအလ္လာဟ်တာလာလေ့လာကြမယ်ဘလို့ရှိမြတ်ကျွန်တော်ကိုမိတ်ဆွေများနားဆင်နေတဲ့မိတ်ဆွေများအားလုံးကိုအဲ့ဒီပေါ်မှာတိတိကျကျလို့နမီနေနဲ့ပတ်သက်ပြီးတော့တိတိကျကျနှုတ်မကစားပဲနဲ့ဒီအဲ့လိုပဲအာယုံနေကျွန်တော်တို့မလှူရှားပဲနဲ့တိတိကျကျလို့ရှိမြတ်တတ်မှတ်ထားတဲ့ကျွန်တော်တို့ကိုဒါစိတ်ရင်ကောင်းပြီးတော့အကောင်းဆုံးအခြေအနေတွေနဲ့ကျွန်တော်ကိုလည်းပြောနိုင်တဲ့အခွင့်အရေးချင်းမြင့်ပေးနာတော့ပါစေနားဆင်တဲ့လူတွေကိုလည်းနားထောင်ပြီးတော့အကောင်းဆုံးတွေးခေါ်နိုင်တဲ့အခွင့်အရေးတွေချင်းမြင့်ပြီးတော့ကျွန်တော်တို့အားလုံးကိုအဲ့ဒီနဗီတမန်တော်များတွေအထူးတပြည့်ကျွန်တော်တို့တမန်မြတ်ဒီမုဟမ္မဒ်ရဆူလုလာဆလ္လာလာဟူတအာလိုင်ဝါဆလမ်တဲ့ဆောင်လာတဲ့ကျွန်တော်တို့ရဲ့ရှရီယတ်မုဟမ္မဒီယာပေါ်မှာကျွန်တော်တို့ကိုဂါဂနာနာအဲ့ဒီပေါ်မှာလေးလာတင်ယူစီးပူးပြီးတော့အဲ့ဒီပေါ်မှာဂါဂနာနာအမလ်ကျင့်သုံးနိုင်တဲ့အခွင့်အလမ်းတွေကိုကြီးမြင့်ပေးနာတော်မူပါစေဆုဘဟာနလ္လာဟ်ဝဘ်ဟမ်ဒီဟီဆုဘဟာနလ္လာဟ်အလ်အဇီမ်ဝအာခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမီန်ဂျဇာကုမုလ္လာဟ်ခိရ်အစ္စလာမူအလိုင်ကွမ်ဝရဟ်မတုလ္လာဟီဝဘရကာတု